Hello everyone, welcome to TRZ ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ကကွန်ပျူတာရဲ့လူသိနေတဲ့အကြောင်းအရာလေးတစ်ခုပြောပြအောင်မှာဖြစ်ပါတယ်လူများစုဟာကွန်ပျူတာရဲ့ run box မှာ tab လို့ရိုက်ပြီးတော့အဲ့ဒီ data file တွေကိုဖျက်ပစ်ကြတယ်အဲ့တော့အဲ့ဒီ data file တွေကိုဘာလို့ဖျက်ပစ်ကြရလဲအဲ့ဒီ data file တွေကကွန်ပျူတာအတွက်ဘယ်လိုလုပ်ပြီးလဲတကယ်ရောဖျက်ပစ်ဖို့လိုရရဲ့လားဒီအကြောင်းအရာတွေကိုဒီဗီဒီယိုမှာပြောပြအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်က temp file ဆိုတာဘာလဲဆိုတော့ကျွန်တော်အရင်ဆုံးပြောပြမယ် temp file ဆိုတာတော့ temporary file ကိုပြောပါဗျာ temporary file ဆိုတော့သူ့နာမည်နဲ့လိုက်အောင်ယာယီ file တွေပါဗျာအဲ့တော့သူတို့ကဘယ်လိုအလုပ်လုပ်လဲဆိုတော့ဟာပါကျွန်တော် application တစ်ခုကိုသုံးတယ်အဲ့အချိန်ကျရင်ကျွန်တော်လုံးလိုက်တဲ့အရာရာတိုင်းကိုအဲ့ဒီ application က temporary file အနေနဲ့ temp folder မှာသွားသိမ်းတယ်ပြီးတော့လိုအပ်တဲ့အချိန်ကျရင်ပြန်ယူသုံးတယ်ဟုတ်ပြီဒါကိုအရိုးရှင်းဆုံးဥပမာတစ်ခုနဲ့ပြရမယ်ဆိုရင်ကျွန်တော်စာရေးလို့ရတဲ့ application တစ်ခုကိုဖွင့်လိုက်မယ်ပြီးတော့ကျွန်တော်တစ်ခုရိုက်လိုက်မယ်ထားပါတော့ welcome to TRZ လို့ရိုက်လိုက်မယ်ပြီးွားရင်ကျွန်တော်အဲ့ဒီ sentence ကိုဆက်လက်မှတ်ပြီးဖြတ်လိုက်မယ် okay ကျွန်တော် sentence ကပြတ်သွားပြီပြတ်သွားပြီမဲ့ဒီ application ကကျွန်တော်တို့ဖြတ်လိုက်တဲ့ sentence ကို temporary file အနေနဲ့သွားသိမ်းထားတယ်အဲ့တော့ကျွန်တော်တို့ကပြန်ယူသုံးချင်ရင် Windows ကိုနှိပ်ပြီးတော့ပြန်ယူသုံးလို့ရတယ်ဒီထဲနဲ့တော့ temporary file တွေကဒီတက်ပို့ပြီးအရေးပါတဲ့ data တွေကိုသိမ်းမိတာဖြစ်ပါတယ်အဲ့ temporary file တွေကတကယ်တော့ application ကိုပိတ်လိုက်တာနဲ့သူကသူအလိုလိုပြတ်သွားမှာဒါပေမဲ့တချို့ temporary file တွေ application ကိုပိတ်လိုက်ရင်တော့မပြတ်ဘဲနဲ့ကြံခဲ့တာရှိတယ်အဲ့လိုမျိုးမပြတ်တဲ့ဟာတွေကိုကျွန်တော်တို့ကဖျက်ပစ်လို့ရတယ်ဖျက်လိုက်တဲ့အတွက်လည်းဘာဆိုးကျိုးမှမရှိဘူးဒီလိုမဖြတ်ဘဲနဲ့ထားရင်တသက် space ပုတ်တာပဲရှိတယ်အခုကျွန်တော် temporary file တွေကိုဘယ်လိုရှားမလဲဆိုတာကိုပြောပြမယ် temporary file တွေက location နှစ်ခုနဲ့ရှိတယ်ပထမတစ်ခုကတော့ Windows create ထားတဲ့ temporary file တွေထားတဲ့နေရာအဲ့ဒါကိုရှာမယ်ဆိုရင်ကျွန်တော်တို့ပထမဆုံး Windows အောင်နှိပ်ပြီးတော့ run mouse ခေါ်လိုက်ပြီးရင် TMP လို့ရိုက်လိုက်ပြီးရင် okay နှိပ်အဲ့ကြရင် Windows ရဲ့ temporary file တွေထားတဲ့ folder တွေရောက်သွားမယ်နောက်တစ်မျိုးကတော့ application တွေရဲ့ temporary file တွေထားတဲ့ folder တွေဖြစ်တယ်အဲ့တော့အဲ့ဒါကိုရှာမယ်ဆိုရင်အရှိအတိုင်းပဲ Windows နှိပ်ပြီး run mouse ခေါ်လိုက်ပြီးရင် %10% လို့ရိုက်လိုက်ပြီး okay ဒါဆိုရင်တော့ application တွေရဲ့ temporary file တွေထားတဲ့ folder တွေရောက်သွားပြီအဲ့တော့အဲ့ဒီထဲဝင်မှုအတွက် Windows ကွန်ပျူတာတွေမှာ permission လိုတယ်ဆိုပြီးတော့တောင်းချင်တယ်တောင်းမယ်မတောင်းချင်တယ်မတောင်းဘူးလို့တောင်းခဲ့တယ်ဆိုရင် okay နှိပ်လိုက်ဘာမှမဖြစ်ဘူး temporary file တွေနဲ့ရှာတွေ့ရတယ်ဆိုတော့အခုဖြတ်တဲ့အဆင့်ကိုဆက်သွားမယ် okay ဖြတ်တာကတော့လွယ်လေးပဲဘယ်လိုလဲကျွန်တော်ပြောမှာပေါ့ဟာဒီ temporary file တွေကိုဖြတ်တာကအကုန်လုံးမှတ်ပြီးတော့ဖြတ်လိုက်ရတာပဲဘာပြန်ခတ်လို့လဲပေါ့နော်အခုကျွန်တော် temporary file တွေကိုဖြတ်လိုက်လို့ရတယ်ဒါပေမဲ့ကျွန်တော်အခုသုံးနေတဲ့ application တွေနဲ့ Windows feature တွေက create ထားတဲ့ temporary file တွေကိုတော့ကျွန်တော်ကဖြတ်လို့ရမှာမဟုတ်အကောင်းဆုံးနည်းလမ်းကတော့ temporary file တွေကိုဖြတ်ချင်ရင် Windows reset ချလိုက်ပြီးမှဖြတ်အဲကြရင်တော့တချို့ temporary file တွေကဖြတ်လို့ရမှာမဟုတ်သေးဘူးဒါပေမဲ့အခုမှကွန်ပျူတာစောက်ဖွင့်ရဆိုတော့ခုနကထပ်တော့ temporary file တွေကိုအများကြီးပို့ဖြတ်လို့ရမှာပေါ့ဗျာဖြတ်တဲ့နေရာမှာလည်း Browser တို့က UDL နဲ့ပဲဖြတ်လိုက်တယ်ဆိုရင်တို့ recycle bin တွေကိုသွားပြီးတော့အဲ့ဒီထဲမှာထပ်ဖြတ်ရမယ်တကယ်လို့တို့က shift delete ကိုနှိပ်ပြီးတော့ဖြတ်လိုက်မယ်ဆိုရင်တော့တခါလေး permanent ပြတ်သွားမှာဖြစ်တယ် recycle bin နဲ့သွားပြီးတော့ဖြတ်เสียရမလို့တော့ဘူး temporary file တွေကတော့ဘယ်လောက်ဖြတ်ကွန်ပျူတာသုံးနေတွေရှိနေမှာပဲအဲ့တော့ကိုကွန်ပျူတာ storage နည်းတယ်ဆိုရင်3ရက်ခြားတစ်ခါပဲဖြစ်ဖြတ်ပေးတင်တယ်အဲ့လိုဖြတ်လိုက်တဲ့အတွက် storage အပိုထွက်လာတာပေါ့ဗျာဒီဗီဒီယိုလေးကတော့ဒီလောက်ပါပဲကြိုက်နေတတ်တယ်ဆိုရင် like and share လုပ်ဝေသွားလို့ရပါတယ်မိမဆရာရှိရင် comment မှာဝင်ရောက်ရေးသားနိုင်ပါတယ်အဆုံးလေးကြည့်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေ bye bye